အားလုံးမင်္ဂလာပါခင်ဗျာအခုကျွန်တော်တင်ပြသင်ခန်းစာတော့ဒီမှာကျွန်တော်တို့စာလုံးလေးတွေနော်စာလုံးရေးမယ်စာလုံးရေးစာလုံးလေးတွေမှာဘယ်လိုမျိုးအမီလင်းနှန်းလေးတွေတည်မလဲဆိုတော့တစ်ချက်ကြည့်မယ် Photoshop CF5 ကိုဖွင့်လိုက်ပါ File new ကိုတွားမယ်ကျွန်တော်လေးကြောက်စာရွက်တည်းယူလိုက်တယ်ကျွန်တော်စာရေးမယ်ဆိုရင်ဒီမှာ title ယူရမယ်ယူပြီးတော့ကျွန်တော်တို့ကဒီမှာ control shift နှိပ်ထားမယ်မြန်မာသားရေးဖို့အတွက် control shift နှိပ်တယ်ဒီမှာတော့ကိုကြိုက်တဲ့ font ယူပါယူပြီးပါပြီဆိုရင်နေရာတော့စာလုံးဆိုင်ကျွန်တော်ဒီမှာစာရေးလိုက်မယ် sorry ဒီလိုမျိုးစာရေးလို့မပေါ်ဘူးဆိုရင်ဒီနေရာကိုတစ်ချက်ကြည့်ပါဒီနေရာမှာကျွန်တော်တို့စာလုံးကအရောင်အဖြူဖြစ်နေလို့ပါနော်ဒီမှာရေးကြည့်ဆိုရင်မန်ကြီးချလိုက်တယ်ကျွန်တော် background ကိုသွားမယ် layer new fill layer solid color တိုက်တယ်ပြီးမယ်နော်မဲဖြစ်နေเนาะဒီမှာစာလုံးကိုကျွန်တော်တို့ပြန်သွားမယ်အဖြူပြန်ပြောင်းပေးလိုက်မယ်ကျွန်တော်စာလုံးကိုပြောင်းပြီးဒီမှာစာလုံးအမဲအောင်ရှိတယ်နော်အမဲအောင်ရှိတယ်ဒီလိုသွားမယ် stop ငါကျွန်တော်အဖြူထားကြည့်မယ် okay stop ငါကျွန်တော်အဖြူထားတယ်ပြီးတော့ stop ပတ်နော်ဒီလို shape တွေထည့်ပြီးတော့ရေးတာပေါ့နော်ဒါလေးကတော့ဒါ shape ထည့်တဲ့နေရာလေးပေါ့နော်ဒီမှာဒီနှစ်ချက်နှိပ်လိုက် click ဖွင့်လိုက်တာရှိထည့်တဲ့နေရာလေးပေါ့နော် okay ဒီနေရာမှာဒီ color overlay မှာကျွန်တော်တို့ကြိုက်တာကိုချိန်ပြီးလို့ရပါတယ်အမှန်တော့ဒီမိနစ်တက်တဲ့အရာကိုလိုက်ချိန်ပြီးလို့ရတယ်နော်ကုန်ရှိတယ်ဒါကျွန်တော်မြည်ဘူးကျွန်တော်တရားလေးပဲယူထားတယ်နော် stop ကိုကျွန်တော်နည်းနည်းကြီးလေးပါခေကျွန်တော်ဒီလောက်ပဲယူမယ်stop ကိုကျွန်တော်ဒီလောက်ပဲယူမယ်ဒီလောက်ကိုမှကျွန်တော်တို့ဒီထဲမှာမီးအလင်းလေးတွေလိုက်ထည့်နော်မီးလင်းလေးတွေလိုက်တယ်မယ်ဒီမှာအဲ့တော့ကျွန်တော် file open သွားမယ်ဒီမှာတစ်ခုမီးလင်းလေးတွေလိုက်တယ်မယ်နော်နောက်သုံးခုပေါင်းနေတယ်၃ခုနော်ဒီနော်ကျွန်တော်ယူပါကြည့်မယ်ဒီလင်းလေးကိုကျွန်တော်တို့ဒီမျိုးလေးတွေထည့်ပြီးတယ် control D နော်ကျွန်တော် control D လေးနဲ့ order လေး ဖိပြီး တော့ ဒီမှာ ပွား လို့ ရတယ် နော် Okay. Mình lưu ở đây là điều lấy cho lưu giờ đấy thì mà ra rồi nó cho nó salon này á thì mà salon này từ cái lỗi dòng dao như này rồi China kala over ma piao lu ya na ni tat de yaw le chai tat lu ni chei ni lu ya na sau nó duy video vậy đấy nhỉ, cái cho nó ra thì mà nên này về tham ấy thì nhỉ đều nên này về pile nữa thì sau cuối cho nó được là giàu này phải luyện nữa thì mà đó rồi cho nó nhiều lâu gì vậy đấy Stop, no? Chúng nó đi chui vào đi về chạy đấy, đi đai đi về bọn nó, đa số ấy chúng nó salon đi mà mi lên là như thế là cố xây cũng này cố lâu chịu nó, đa chúng nó tính ăn áp chế, giờ đó chúng nó đi lâu này về, lâu giờ áp chế phải đấy.